အားလုံးပဲမင်္ဂလာပါခင်ဗျာ UKMatch TV Facebook နဲ့ YouTube Channel ကကြိုဆိုပါရစေ Champions Project အားလုံးလည်းမင်္ဂလာပါကျွန်တော်အခုတစ်ခေါက်တင်ဆက်ပေးမယ့်အကြောင်းအရာကကျွန်တော်အရင်ချက်ရကျွန်တော်အရင်ကြိုက်တဲ့ကံတော်ဝင်ဘောလုံးသမားဟောင်းတူအကြောင်းကိုဒါသုံးသပ်တင်ဆက်မယ့်အစီအစဉ်ဖြစ်ပါတယ်ကျွန်တော်အခုဒီသုံးသပ်ပေးမယ့်ကစားသမားကတော့ဒီ Alessandro Nesta ရော Italy ရဲ့အသင်းရဲ့ကံတော်ဝင်နောက်ခံ Alessandro Nesta ရောအကြောင်းဖြစ်ပါတယ်ဆိုတော့ Nesta အကြောင်းပြောတဲ့ခါကျရင်ကျွန်တော်တို့အားကစားစိတ်ထက်ဆိုတဲ့စကလုံးကိုပြင်းမြင်တယ်ဆိုတော့အားလုံးအားစိတ်တက်ကပါလဲလို့မေးရင်အားစိတ်လဲဆိုတော့နံပါတ်1အတန်ရှင်းစွာကစားခြင်းနံပါတ်2ကြိုးကြိုးစားစားညံ့ညတ်တတကစားခြင်းနံပါတ်3အသင်းဘော်ဒီအပေါ်တွင်မကပြန်ဘက်တွေအပေါ်မှာစားစိတ်ထားခြင်းပေါ့နော်အဲဆိုတော့ဒီလိုမျိုးယူဆလို့ရတယ်ဆိုတော့ Nestor ကိုကျွန်တော်စားသိတဲ့အချိန်ကတည်းကသူကစားသမားဘဝကနေအားယူသွားတဲ့အချိန်အထိအဲ့ဒီအချက်3ချက်စလုံးနဲ့အကန့်ညီတော့ကျွန်တော်မြင်တွေ့ခဲ့ရတယ်အဲကျွန်တော်တို့ကโอ้บ่รู้ပြောမလဲဆိုတော့အသက်အရွယ်တန်းအရာပေါ့လေဒီဘောလုံးဘွဲတွေကိုစောကြည့်ခဲ့ရတဲ့အခါကျတော့ဒီကန်နာဗာရိုတို့ဒီအလက်ဇန်ဒရိုနက်စတာတို့စပြီးတော့တက်လာခါကအချိန်လေးဟိုလူငယ်ကျယ်ပွင့်လေးဘွားနေပြီးတော့စတက်လာခါကအချိန်လေးကလေးကကျွန်တော်တို့စောင့်ကြည့်ခဲ့ရတယ်သူတို့ရဲ့ကစားသမားဘွားအစနဲ့အဆုံးနေဝင်သွားပြီးအနားယူသွားတဲ့အထိကျွန်တော်တို့အစဆုံးကျွန်တော်တို့မြင်ခဲ့ရတယ်အဲ့တော့အဲ့ဒီထဲမှာဒီအလက်ဇန်ဒရိုနက်စတာဘွားတခြားကစားသမားတွေလည်းရှိတယ်เนาะအခုကတော့ကျွန်တော်နက်စတာအကြောင်းကိုအဓိကပြောတာဆိုတော့နက်စတာကအဲ့အစာအဆုံးမှာကျွန်တော်တို့ဗာမြင်ခဲ့တာဆိုတန်ရှင်းတယ်ကြိုးစားတယ်မညစ်ဘူးလဲနေထူပေးတယ်ပြီးတော့ဒီလုတ်တင်လုတ်ထိုက်တာတွေကိုအများအားလုပ်တယ်ကစားသမားတူဦးကိုစိတ်ပိုင်းဆိုင်ရာကိုဖြစ်စီရုပ်ပိုင်းဆိုင်ရာကိုဖြစ်စီအနိုင်ကျင့်တာမျိုးဟိုဘယ်လိုခေါ်မလဲဆိုတော့အလဲထူတာမျိုးမရှိဘူးဘောင်တွေကလည်းဖျက်ပြတ်တတ်တာရှင်ပြိုင်ပြီးတော့သူ့ခံစစ်နဲ့ပတ်သက်တဲ့ပါရမီသူ့ခံစစ်စွမ်းဆောင်ရည်နဲ့ပတ်သက်ပြီးတော့အနိုင်ရာမျိုးကိုကျွန်တော်တို့အစကနေဝေးဖွားချိန်ကနေဝင်ချိန်အထိကျွန်တော်တို့မြင်ခဲ့ရတယ်ပြီးတော့အဲ့ဒီခြေစွမ်းမျိုးကိုတခါအကြာကြီးထိမ့်သိမ်းနိုင်စွမ်းပေါ့နော် longevity အဲ့ဒီအပိုင်းမှာလည်းလူနည်းစုပဲရှိတော့လက်ဆုပ်စားပဲရှိတယ်အရန်ကောင်းတဲ့ကစားသမားတွေကတော့အများကြီးရှိတယ်ဒါပေမဲ့အကြာကြီးအရန်ကောင်းပါဆိုကစားသမားအရန်နေအဲ့ထဲမှာ Alessandro Nesta ထိတ်ဆုံးကပါတယ်ပေါ့လေထိတ်ဆုံးတန်းထဲမှာပါတယ်ဆိုတော့ Nesta ရဲ့ generation မှာတော့ Nesta ကဟိုအကောင်းဆုံးနောက်ခံလူပဲဆိုပြီးတော့ကျွန်တော်တို့ကတခဲနဲ့အတိမှတ်ပြောရတယ်ကျွန်တော်တို့ငငယ်တုန်းကဆိုရင်ကျွန်တော်တို့ဒီလူပြိုဘွားပေါ့နော်ဒီဘောလုံးဘွားကြီးကြည့်နေတယ်တဖြည်းဖြည်းနဲ့ဒီထိုနီအဒမ်းစ်တို့နော်ဒီသူတို့ခက်ပေါ့လေအဲ့ပရီးမီယာလိဂ်ကိုအင်္ဂလန်အကြောင်းပြောမှဆိုထိုနီအဒမ်းစ်တို့ဒါလွှမ်းမှုရခက်ပေါ့ဒီစတီဗ်ဘရုစ်နဲ့မန်ချက်စတာနဲ့တောင်မှဆိုစတီဗ်ဘရုစ်နဲ့ကာရီဖလတ်စတာတွဲနေတဲ့အချိန်ဒီအာစနယ်မှာဆိုထိုနီအဒမ်းစ်နဲ့စတီဗ်ဘိုးတို့မာတင်ကီယွန်တို့တွဲတဲ့အချိန်နောက်ပိုင်းဆိုကမ်ဘယ်ရောက်လာတယ်ဒီဒေါက်တာဟော့စပတ်ကနေထားပါတော့အဲ့ဒီအချိန်အဲ့ဒီအချိန်နေပြီးတော့နောက်အဲ့ရောက်သူတို့ကြည့်နေတဲ့အချိန်မှာနောက်ထပ်လူငယ်မျိုးဆက်တခုထွက်လာတယ်အဲ့လူငယ်မျိုးဆက်တွေကဟိုဆိုကမ်ဘယ်ထက်နည်းနည်းလေးနောက်ကျတာရီယိုဖာရီနာရီယိုဖာရီနာထက်နည်းနည်းလေးနောက်ကျတာဂျွန်တယ်ရီသူတို့တက်လာကြတယ်သူတို့တက်လာတဲ့အချိန်မှာအဲ့ဒီကစားသမားတွေဘယ်တော့ကောင်းကလေးဆိုတော့လည်းကျွန်တော်တွေ့ရတယ်ရီယိုဖာရီနာဆိုရင်ဒီဘယ်လိုခေါ်မလဲဆိုတော့လေးစ်ယူနိုက်တက်ကလည်းသူ့ကိုဝက်စတန်ကနေလေးစ်ယူနိုက်တက်ခေါ်တဲ့အချိန်မှာလည်းနောက်ထပ်လူတွေထဲမှာဝါးရက်ကော့ပဲအဲ့ဒါမန်ချက်စတာယူနိုက်တက်ကနေပြီးတော့လီးစ်ယူနိုက်တက်စီကနေပြန်ခေါ်တဲ့အချိန်မှာလေဒီဝက်စတန်ကနေလီးစ်ခေါ်တော့ကပေါင်18တန်းလီးစ်ကနေမန်ချက်စတာယူနိုက်တက်ခေါ်တဲ့အချိန်မှာအဲ့ဒီခေတ်ကာလမှာပေါင်တန်း30ကျော်ပေးပြီးခေါ်တာဝါးရက်ကော့ပဲဒီခန်းသက်ကစားသမားဖြစ်တာဒါပေမဲ့အဲ့လိုဖြစ်နေသည့်တိုင်အောင်ကျွန်တော်ဘာလို့မြင်ရလဲဆိုတော့ဖိုင်နဲ့အရန်ပေါင်းလာပြီဆိုအာနက်စတာကျနေတာပဲနက်စတာလို့ကစားသမားမျိုးအဲ့လိုဂျွန်တယ်ရီအရန်ပေါင်းလာဆိုလဲဒါNestor အစ်စ်ကိုဒါတွားမဲ့ကစားသမားမျိုးဆိုတော့ Nestor နဲ့သူတို့အနှိုင်းယှဉ်ခံရတာအဖိုင်နံပါတ် John Terry ပါတယ်တခြားကစားသမားတွေတခြားကစားသမားတွေလည်းပါတယ်နောက်ဆုံးဒီ Pool ဆိုတော့အစကစားတဲ့အချိန်တုန်းက Right back မှာကစားရယ် Right back မှာကစားရယ်ဒီ Luis Figo က Barcelona ကနေ Real Madrid ကိုပြောင်းလာချင်းပြဿနာတွေတက်တဲ့အချိန် Real Madrid နဲ့ Barcelona တွေ့တဲ့ပွဲမှာ Pool ကလူငယ်ကစားသမားလေးအဖြစ်အစနာရိုက်ဘက်ကနေလူးစ်ဖီကိုကိုတကယ်ထိချုပ်ပြနိုင်ရဲ့ကောင်းကောင်းမွန်ထိချုပ်ပြနိုင်ရဲ့အဲ့ရလေစပြီးသူနံပါတ်တက်လာနောက်ဆန်တဘက်ကိုသူဝင်ကစားလာတယ်ဘာစလိုနာမှာအဲ့ဒီချိန်မှာသူအရန်ကောင်းလာပြီကာလော့စ်ဖီအရန်ကောင်းလာပြီဆိုတဲ့အချိန်ကျတော့ကျွန်တော်တို့ကအော်နက်စတာလိုလန်းကိုတွားနေတယ်နက်စတာလန်းကိုရှောင်နေတယ်ကျွန်တော်အဲ့လိုပဲသုံးသပ်ရတာဟိုရှေ့မှာတော့ရှိတာပေါ့ကျွန်တော်တို့မမှီလိုက်တဲ့ကစားသမားတွေရှိတယ်ကျွန်တော်ထိလောက်နေပဲကျင်းနေလိုက်ရတဲ့ကစားသမားတွေရှိတယ်မဖရန်ကိုဘာရီစီရိုကော့စတာကတာလို့ဆိုကျွန်တော်ကောင်းကောင်းကြည့်လိုက်ရသေးတယ်ဒါနဲ့သူတို့တွေကိုလည်းကျွန်တော်နှောင်းပိုင်းကိုသူတို့ရဲ့နှောင်းပိုင်းမှာကြည့်ရတယ်။သူတို့ရဲ့အစောပိုင်းကျွန်တော်က1990လောက်ကြာမှကျွန်တော်တို့ကသူတို့ကိုစာကြည့်ရတယ်။အဲ့ဒီမတိုင်ခင်88
ဆက်ဆက်ထားဝါကတ်တွေကြတော့မကြည့်ရအောင်အဲ့ဒီအချိန်နဲ့ဖရန်ကိုမာရီစီတို့ကအရန်ကောင်းနေပြီဒါပေမဲ့သူအကောင်းဆုံးအချိန်တွေကိုကျွန်တော်တို့မြဝါထင်နဲ့တွေ့ခဲ့ရအောင်ဘက်ကင်ဘောဝါကအကောင်းဆုံးအချိန်ဘော်ဘီမိုးအကောင်းဆုံးအချိန်ကျွန်တော်တို့မြဝါထင်နဲ့တွေ့ခဲ့ရအောင်ကျွန်တော်တွေ့ခဲ့ရသမျှဂျန်နရေးရှင်းမှာနက်စတာကအကောင်းဆုံးဖြစ်သလိုအဲ့ဒီအချိန်ကဖရန်ဘက်ကင်ဘော
တနေ့တာ FIFA အကောင့်သားမှယူတယ်ဒီကဘလာပြန်ဝင်အကောင့်ဆိုအဲကနာဗာရိုကပို့ပြီးတော့ပေါက်သွားတာပေါ့လေဒါပေမဲ့တကယ်တမ်းကျတော့ဟိုသူတို့နှစ်ဦးမှဘယ်သူပိုကောင်းတယ်လို့ပြောရတာခက်တယ်ဒါပေမဲ့သူပုံစံနဲ့သူကောင်းတဲ့ထဲမှာနက်စတာကတော့အဲ့ကနာဗာရိုမတိုင်ခင်တည်းကဒီကမ္ဘာကန်တော်ဘောလုံးသမားကြီးတွေ့ကိုယ်တိုင်ကအကောင့်ဆုံးကစားသမားဆိုပြီးတော့ဟိုချီးကျူးခံရတဲ့ကစားသမားလို့ပြောလို့ရတယ်ဆိုတော့ဒီကမ္ဘာကဘောမှာတခြားထိတ်တန်းကစားသမားတွေလိုပဲအလက်ဆန်ဒရိုနက်စတာလေဒီတန်ရာပြဿနာတွေနဲ့ဒီသူ့ရဲ့ကစားသမားကိုရိုက်နှက်ခံဘူးတယ်သူ့ကိုကြော်ပြီးကန်နာဗာရိုကအကောင့်ဆုံးနောက်ခံလို့ပြတ်တမတ်ခံရလည်းရှိတယ်ဆိုတော့ဘယ်သူကအကောင့်ဆုံးလဲဆိုတဲ့နေရာကျွန်တော်ဖောလိုမာဒီနီလို့လည်းကျွန်တော်တို့ထည့်ပြီးတော့ပြောရမယ်မာဒီနီဆိုနက်စတာလို့ထပ်ပို့ပြီးတော့ဂုံတိတ်ခါကြီးမားတယ်ဩစာကြီးမားတယ်အခက်စစ်အခြေအသွေးဘိုင်းတင်မဟိုပြောတဲ့အခါမှာနေရာဆုံးကစားနိုင်ခြင်းဆိုမော်ဒီနီဆိုအလဲတောင်မှလည်းကစားဘူးတယ်ဒီ352မှာ5ရဲ့1ဘက်နေရာလည်းကစားဘူးတယ်3ရဲ့စတော့ပါနေရာလည်းကစားဘူးတယ်3ရဲ့ဆန်နာဘက်နေရာလည်းကစားဘူးတယ်4ဘက်ရဲ့ဆန်နာဘက်လည်းကစားဘူးတယ်4ဘက်ရဲ့ဖူးဘက်လည်းကစားဘူးတယ်ပိုတော်မှနေရာဆုံးကစားနိုင်တယ်တူကလည်းတမျိုးပေါ့လေအဲနက်စတာကကျတော့ကျွန်တော်တို့ဆန်နာဘက်တူအနေနဲ့ဘလို့လှလှပပကစားသလဲဆိုတော့ကျွန်တော်တို့ကဒီလီယိုနယ်မက်ဆီတိုက်စစ်မှာဘောလုံးကစားတာကိုကျွန်တော်ကလှလှပပဟိုခံစားပြီးတော့တရှိရတာပေါ့လေအဲ့လိုပဲ NSJ ကွန်းလည်းမှာဘလို့မှွေနှောင်းနေသလဲအဇီဒန်ဘလို့ပညာပြနေသလဲခရစ်စတီယာနိုရော်နယ်ဒိုဘလို့အဆုံးသက်လိုက်လဲအဲ့လိုပဲနက်စတာဘလို့ခံစစ်ကစားလိုက်သလဲအုံနှောင်းနဲ့ဘလို့အလုံးလုံးပြလိုက်လဲခြေစောင်းနဲ့ဘလို့အလုံးပြလိုက်သလဲသူရဲ့ sliding tackle တွေသူရဲ့ standing tackle တွေသူရဲ့ clearance တွေ heading တွေ interception တွေတကယ် defensive jewels တွေ area jewels တွေသူဘလို့အနိုင်သွားသလဲဒါကိုကြည့်ရတယ်အရာပါပဲနက်စတာကတော်တော်ရှာမရှာတဲ့နောက်ခံလို့အဲ့လိုပဲနောက်တော့ပါလဲဆိုတော့ခေါင်းဆောင်စိတ်ရဲ့အပြေအဝါရှိတယ်ငယ်ငယ်လေးကတည်းကဟို30ရုပ်နဲ့ဆရာတို့ကအဲ့ဒီအပိုင်းမှာကျွန်တော်တော်တော်ချီကျူးမကောင်းတာပါလို့ဆိုတော့30ဆိုလဲအသက်ငယ်ငယ်လေးနဲ့အခုဆိုအာဆနယ်မှာဆိုမာတင်အော်ရီဂါရောပေါ့လေငယ်ငယ်ရွယ်နဲ့ဒီအသင်းကပ္တိန်ပေါ့ဒါပေမဲ့အော်ရီဒါပို့ရင်ပြောရအော်ရီဂါရောကအသင်းကပ္တိန်ဆိုပေမဲ့ဟိုကွင်းတော့အဝယ်လဲကန်းတဲ့ခေါင်းဆောင်ကသူ့ရှိမှာဂရနက်ဂျာကာပေါ့လက်ရှိအဝယ်လဲကန်းတဲ့ခေါင်းဆောင်ဆိုတက်ကလန်ရိုက်တို့လိုကစားသမားမျိုးတွေနက်ဆရာတို့ကကြတော့လာဇီယိုမှာကပ္တိန်ဖြစ်တာကတကယ်တသင်းလုံးကိုသူ့ထက်စီနီယာတွေရောသူ့ထက်နာမည်ကြီးတဲ့သူသူ့ထက်ငယ်တဲ့သူတွေရောကိုကြော်ပြီးတော့တကယ်ခေါင်းဆောင်ဆစ်ဖြစ်ခဲ့တာတော်တီလည်းဒီလိုပဲရိုမမှာတကယ်ခေါင်းဆောင်ဆစ်ဖြစ်ခဲ့တာဆိုတော့ leadership ပေါ့နော်ဒီအသင်းပေါ်ဥဆောင်မှုပေးနိုင်ခြင်းဆိုတဲ့အနေမှာလဲနက်စတာကတကယ်ကိုချီးကျူးရမယ်ကစားသမားဒီကစားသမားတူအတွက်ဒီ athletic skills အရာပဲဖြစ်ဖြစ်ကစားသမားတူရဲ့ longevity အရာပဲကြည့်ကြည့်နောက်တစ်ခုကဒီ aura ပေါ့ဒီဘုံချိန်ဒီဂုံတိတ်ခါကြီးမားတဲ့အပိုင်းအရာပဲကြည့်ကြည့်မာဒီနီတို့လိုနောက်ခံလူမျိုးလိုပြောလို့ရတယ်သူဆိုတော့ဒါကတော့ဒီပြောတာအများကြီးပြန်စီရတယ်အလက်ဆန်ဒရိုနက်စတာတို့ကစားသမားမျိုးတွေအကြောင်းပြောမှာဆိုပြောတာမဟုတ်ပါဘူးဒါပေမဲ့ကျွန်တော်အချိန်အခက်ခဲရှိတော့ဒီလောက်နေပဲကြက်လိုက်တော့မယ်ဒါနက်စတာကကျွန်တော်ဘဝမှာအကြိုက်ဆုံးနောက်ခံလူတွေထဲမှာကျွန်တော်ချယ်လ်ဆီကြိုက်တယ်မန်ချက်စတာယူနိုက်တက်လက်ကြိုက်တာပဲအာဆနယ်ကြိုက်တာပဲဆိုကမ်ဘယ်ရီယိုဖာရီနက်ဂျွန်တာရီနောက်ဆုံး Jimmy Carragher မှာဒီ Liverpool မှာအစောပိုင်း right back ကစားတော့တိတ်မကြိုက်ဘူး center back ကိုတဖြည်းနဲ့ယောက်လာတယ် Steve Finnan က right back ကစားတယ်အဟစ်ပီယန်နဲ့တွဲတယ်အဲ့ဒီအချိန်မှာ Jimmy Carragher တိုးတက်လာတဲ့အချိန်မှာကြိုက်တာပဲဒါပေမဲ့ဒီ Nestor ရဲ့တန်းလို့ကျွန်တော်မခံစားတော့တာယူဆိုတာပြောရရင်ဆိုတော့ဒါတော့ဒီ Alessandro Nestor အကြောင်းကို31ဆက်ခေတာဖြစ်ပါတယ်ဒီအစီအစဉ်ကိုတရှိအပိတ်ကြရတဲ့ဒီ match တွေပရိသတ်တိုးရစ်စကိုကျေးဇူးတင်ကြောင်းပြောကြရင်အဆုံးသတ်လိုက်ပါတယ်ခင်ဗျာအားလုံးကျေးဇူးတင်ပါတယ်